ဆယ်စုနှစ်သုံးခုနီးပါးအတွင်းအမေရိကန်နိုင်ငံကယ်ရိုလိုင်းနာကမ်းခြေကိုဥတီဝင်ရောက်မဲ့အင်အားအပြင်းဆုံးဟာရီကိန်းမုန်တိုင်းဖလော်ရစ်ဟာအဆင့်လေးဟာရီကိန်းမုန်တိုင်းဖြစ်ရောက်ရှိသွားတာကြောင့်လူတသန်းကျော်ကိုဘေးလွတ်ရာစီရွှေ့ပြောင်းမှုညွှန်ကြားချက်ထုတ်ပြန်ထားရပါတယ်။တနအီကိုအမြင့်ဆုံးလေတိုက်နှုန်းမိုင်140ရှိတဲ့အဲ့ဒီဟာရီကိန်းမုန်တိုင်းဟာအင်အားပုံမှုကောင်းမွန်လာပြီးစက်တင်ဘာလ23ရက်နေ့မှာတော့မြေပြိုမှုတွေဖြစ်ပေါ်နိုင်တယ်လို့အမျိုးသားဟာရီကိန်းလေ့လာရေးစင်တာ NHC ကခန့်မှန်းထားပါတယ်။ဟာရီကိန်းမုန်တိုင်းဖလော်ရစ်ဟာကုန်းတွင်းပိုင်းမှာရက်အတန်ကြာတည်ရှိနေမယ်ဆိုရင်ရုတ်တရက်မိုးသည်ထန်စွာရာသွန်းမှုတွေနဲ့ပြည်နယ်အများအပြားမှာရေလွှမ်းမှုတွေအကြီးအကျယ်ဖြစ်ပေါ်လာနိုင်တဲ့အခြေအနေကိုအာဏာပိုင်တွေကစိုးရိမ်လျက်ရှိတယ်လို့သိရပါဗျ။ဖလော်ရစ်ဟာစက်တင်ဘာလ23ရက်နေ့အထိအလွန်အလွန်အန္တရာယ်ရှိတဲ့ဟာရီကိန်းမုန်တိုင်းကြီးဖြစ်လာပွဲရှိတယ်လို့ NHC ရဲ့နောက်ဆုံးထုတ်ပြန်ချက်မှာဖော်ပြထားပါဗျ။မုန်တိုင်းဝင်ရောက်နိုင်တဲ့လမ်းကြောင်းကိုခန့်မှန်းရေးဆွဲထားတဲ့မြေပုံမှာတော့ဟာရီကိန်းမုန်တိုင်းဟာတောင်ကယ်ရိုလိုင်းနာနယ်စပ်အနီးရှိမြောက်ကယ်ရိုလိုင်းနာကမ်းခြေကိုဝင်ရောက်ဖို့အလားအလာအများဆုံးဖြစ်နေတယ်လို့သိရပါဗျ။အဲ့ဒီမုန်တိုင်းဟာအခုနှစ်အတွင်းအမေရိကန်ကုန်းမကြီးကိုဝင်ရောက်မဲ့အင်အားအပြင်းဆုံးမုန်တိုင်းဖြစ်လာမှာဖြစ်တယ်လို့နှစ်ပေါင်း29နှစ်အတွင်းတောင်ကယ်ရိုလိုင်းနာနဲ့မြောက်ကယ်ရိုလိုင်းနာပြည်နယ်တွေစီအခုလိုအင်အားပြင်းထန်တဲ့မုန်တိုင်းတစ်ခုပထမဆုံးချိန်ဝင်ရောက်မှာဖြစ်တယ်လို့လည်းသိရပါဗျ။လက်ရှိမှာတော့အဲ့ဒီပြည်နယ်နှစ်ခုအပြင်ဗာဂျီးနီးယားနဲ့မေရီလန်းပြည်နယ်တွေမှာလည်းအရေးပေါ်သတိပေးချက်တွေထုတ်ပြန်ကြေညာထားရပါတယ်။တောင်ကယ်ရိုလိုင်းနားပြည်နယ်အုပ်ချုပ်ရေးမှူးဟင်နရီမက်မာစတာရဲ့အဆိုအရဒေသခံတသန်းခန့်ကိုဘေးလွတ်ရာကိုရွှေ့ပြောင်းနေထိုင်ဖို့ညွှန်ကြားထားတယ်လို့သိရပါတယ်။မြောက်ကယ်ရိုလိုင်းနားပြည်နယ်မှာလည်းလူ9000ကျော်ကိုနေရွှေ့ပြောင်းဖို့ညွှန်ကြားထားတယ်လို့သိရပါတယ်။